ดาสิซันญีพ่นมีโคอืมมาไล่ได้พ่อบ่ซันซันญีพ่นมีโคอืมอชั้นน่ะแล้วเปียกันทั่วยีลั้นกันทรายซอกเลยยีอ่าปีละมีเรซาตันเรซากัตเตยาเรซาจောက်เรซาอำมันแท้น่ะแล้วเปียวไม่ได้จี้ๆแต่ไอ้นี่ตะลุงนี้ตะลุงไต้นี้ตะลุงนี้ตะลุงก็ก้มนี้เลยตะคู่ไปตะคู่อืมจิ๋วล่ะใช่มั้ยชั้นๆน่ะล่ะอีโคนี่ล่ะเปียวๆชินๆนี่โคนี่ล่ะตบบาล่ะ ใช่มั้ยมันเนี่ยกาลามะละอุปโภทถ่อได้ดิเนเนเนนี่ตูไล่หุบกว่าซิซิมะล่ะดิเนาะอำมันนี่พ่อบ่เบียวอ่ะล่ะตบบาล่ะบาบาเปียงเนเซ้เตเซ้เตดอลลาร์เซ้เตนี่เตถ่าเตถ่าซุเสียดอลลาร์เซ้จ่าซอกอีเพียๆบ่กว่าบ่ตีจองซาวเนอืมนี้မျိုးสงเนี่ยโคเลยยอบีโคเลยเล่งบีโคเลยญิบีโคเลยหึนี้မျိုးสงโคเลยไม่อยู่ล่ะใช่ป่ะเปียวๆอีชั้นตาอีล่ะจี้ๆเตเปีย อย่าบาเด้เกษตรไม่อยู่หรอกนอนตันเตียนมาတော့เอ้ตีนเงยตัวไม่ยุ่งเล่นตะบ้อเว้ยบ่เจ้ามาดิเปียย่องไม่อ่ะบวชมาเนาะก้าวซาโลดองไปไม่รู้ไม่อยู่ไอ้ตะโคดิแกจ้าเลยเนาะเป็นหัวยกกว่ากองนี้ตอบาล่ะมาบาดิเปียอุเซนจีซาต่ายนี่ล่ะงี้บีเปียวนี่ล่ะโหถ้าแม้สอเปียฮ้อได้ไต่ไม่จีนได้ไอ้จ้างซาได้มาตั้วช่ะ ဒါပေမဲ့ဦးစင်းကဘသူ့ဘုံမှာယဉ်ညွတ်ပြီးပြောတာမဟုတ်ဦးစင်းရှေ့မောက်ရောက်နေတဲ့တရားနာပိသက်ကိုရွရွချွန်ချွန်ထူးထူးလဲလဲသိစေခြင်းလို့ငါတရားဟောတာအင်းကျုံးမှာဘသူ့မှာရွဲ့เสียစောင်းเสียအကြောင်းကိုမရှိဘူးအင်းသူနဲ့ပတ်သက်တဲ့လူတရားမှမရှိဘူးဦးစင်းကမိကိုထားတယ်လူတရားမှမရှိဘူးရှင်းလိုက်ရှင်းပါတရားကိုဖြောင်းဖြောင်းဟောခြင်းလို့ကိုဘသူ့စီမှမမီပဲနေတာတော့ပါရဲ့လား ပါပါရဲ့ဗျာဟိုလေအဲ့ဒီပုံကိုကြည့်ရှင်ဗျာလိုရင်ခေါ်လိုက်လိုတာပြောအခုဖြစ်စေရမယ်อืมကြောက်လုံးလို့ပါဖယ်လို့ခိုးလာတယ်ကြောက်လုံးလို့ပါကြောင်းဆရာနဲ့ဟမ်ကြောင်းတကာနဲ့ဖုန်းကြီးနဲ့ငရဲရောက်တော့ဘယ်သူကအောက်ကရောက်အဲအဲ့ဒါကြောက်တယ်ကြောက်ကတော့ကြောက်ကတော့မခင်ဗျာရွတ်ထားမှာကြောက်လို့တော်ပါပြီမလာပါနဲ့တော့တဘောပါလား ကြည့်ရချင်တဲ့လားကျင်နေပါဘူးအေးကိုကြီးတို့ကတခိုးလက်ခံဖြစ်ရမှာပို့ကြောက်တယ်ဗျရှင်းတယ်နော်ရှင်းပါပြီအဲ့တော့မဲဆိုတာဘုရားပြောပြီချမ်းသာပါတယ်တဲ့ပြစ္ဆုတ်ပံမှာချမ်းသာတယ်ချမ်းသာမှလာကြီးနဲ့သူများသက်တတ်ပြီးတော့ပျော်ပျော်ရွှင်ရွှင်တတ်ပြီးတော့လက်ရှိဘဝမှာချမ်းသာနေတဲ့ထင်ပေါ်ကြော်ကြားနေတဲ့အောင်မြင်နေတဲ့ပုံစံတွေမရှိဘူးလားလိန်ပြီးကြီးပွားနေတဲ့လူတွေရောသူများသား
စကားတွေပြောရင်းနဲ့နော်အဲ့တော့ဘုံဘုံအသိမကလာတော့သူကတော့ဘသူ့အမှမရွယ်ပါဘူးဆိုပြီးနဲ့တပည့်တော်ကတော့တပည့်တော်ရဲ့မျက်လုံးထဲမှာတော့ဟိုမင်းအောင်လိုင်းတဲ့ခိုးတစုနဲ့ခရိုနီဇူးကိုသွားပြီးတော့မြင်မိပါတယ်ဖျားဆိုတော့ကနော်ဘုံပြောတာမှန်လုံးတာမဟုတ်ဟိုဘချမ်းတော်လွန်နေရဆိုတော့ကအခုဆိုရင်တော့မင်းအောင်လိုင်းရွှေရုံဘုရားရွှေတွေခွာချလို့အားမရလို့ဌာမနာထဲမှာဖောက်ဖို့စဉ်းစားနေရဆိုတော့ကသူ့လက်အောက်ဝင်ကြီးတွေကတိုင်းနေပြည်နယ်မှာရှိတဲ့တကိုးကြီးဖျားတွေရှိရကောဘကရည်နဲ့ပေါင်းစားပြီးတော့အလုံးငွေနဲ့ဘုံတွေကြောင့်မှဖျားဆိုကျွန်တော်ဒေနာကနေမနေ့စောသေးလေးရှောက်တင်ခြင်းနဲ့ဆိုတော့ကကျွန်တော်နောက်မှာဗီဒီယိုဖိုင်လေးတွေကျွန်တော်ဆက်ပြီးတော့နှာထောင်ကြည့်လိုက်ရအောင်ဒီယူကြောင်ကြောင်ဘုရင်အုပ်ချုပ်နေတဲ့တိုင်းပြည်မှာတဲ့ကုန်သေးတော့တက်ပြင်းတက်တပြင်းတက်ကြတာဆိုလို့စိတ်တက်တစ်ခုတည်းရှိတယ်လို့ဝိုင်းပြီးအတင်းချနေပါတယ်ဖေရမန်တရားတွေမန်တရားတွေဟေးဝိုက်တော့မဟုတ်ဘူးကွာမှန်ပါဗျာငါပေါက်ပွဲတော့ပြီကွာမှန်လိုက်တော့ဗျာဟေးရဲမဲ့တို့ဖေရအမိတ်မှန်ငါအကြောင်းအတင်းချတယ်ပေါ့ဗျာလက်ဖက်ရည်ဆိုင်မှာပြောရင်လက်ဖက်ရည်ဆိုင်မှာဖမ်းရမကားဆိုင်မှာပြောရင်ရမကားဆိုင်မှာဖမ်းစေတယ်မှာပြောရင်စေတယ်မှာဖမ်းမရောက်နေဘူးပုံစံလေးပဲတပ်ဖို့နရသိမ်းထဲမှာတသက်လုံးအချင်းချတယ်ကွာမလာပါဘူးဗျာဒါနဲ့ညတော့ယူကြောင်ကြောင်အကောင့်တွေကပြောသေး No man above the law ဥပဒေအချက်မှာဘလူးမှမရှိဘူးတဲ့နော်ဒီကမရောက်နိုင်ဘူးလို့ဒီလိုက်ချင်နေတဲ့ဥပဒေထက်မှဘသူရှိတယ်လဲဟေးအရှင်မင်းကြီးရှိတယ်ရှိတယ်အရှင်မင်းကြီးရှိတယ်ရှိတယ်ဥပဒေထက်မှဘသူရှိတယ်ဟေးအရှင်မင်းကြီးရှိတယ်ရှိတယ်အရှင်မင်းကြီးရှိတယ်ရှိတယ်မှန်လားဗျာတင်းလေတော့ရမနေစင်းရဲသူတောင်သူလေသမားများဟာဝိသမလောဘသားတွေကအမျက်ထုတ်ကိုသွေးဆုံးနေပါသဖြင့်ကုံစင်းတို့ဗျာမြင့်တက်နေကြပါဗျာမြင့်တက်နေကြပါဗျာအဲ့ဒီလိုကုံစင်းတို့နေမြင့်တက်နေတဲ့အတွက်လူစီမိမိမနေနိုင်ပဲလူပြစ်ရှုံးတဲ့တန်းကြီး
လူဖြစ်ကျိုးမနဲ့တဲ့တိုင်းပြည်ဖြစ်နေကြောင်းပါဖေ။ဆရာဆရာနာဝမချမ်းသာလိုက်တာ။ဒီကိစ္စမှာတော့ဘာညာတာကနေကြကွာစီ။ဟုတ်ရောအခုလက်ရှိမင်းအောင်လိုင်စစ်ကိုတက်ကိုမိမောင်းထိုးပြနေဟိုတော့ဥစားကဏ္ဍရဲ့ရုပ်ရှင်ကိုင်းလေးကိုကျွန်တော်ပြန်ပြီးတော့တင်ဆက်ပေးရဆိုတော့ကျွန်တော်နောက်ပါဒီကျွန်တော်ထိုင်းနိုင်ငံထောက်ပို့သူဖြစ်တဲ့အမေသားမိုက်ကယ်ကဘာတွေပြောရလဲဆိုကျွန်တော်ဗီဒီယိုဖိုင်လေးအရှိလေးတစ်ပုဒ်ရှိပါတယ်နည်းနည်းလေးရိုင်းတဲ့စကားလုံးလေးတော့ကျွန်တော်လေးစဉ်းစားလေးဖြတ်ထားရဆိုတော့အခုပြောရတော့မရိုင်းပေါ်ထားမင်းနဲ့ကျွန်တော် YouTube အရာသူတို့ဘက်ကနည်းနည်းလေးစိတ်ကရကျွန်တော်လည်းစဉ်းစားလေးဖြတ်ထားရဆိုတော့နောက်မှကိုမိုက်ကယ်ဘာတွေပြောရလဲဆိုကျွန်တော်နောက်မှဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်တစ်တိုက်ဘောမတစ်တိုက်ဘလို့လဲရဟိုလာရှိုးမျိုးသိမ့်မဲ့ဆိုလို့လာရှိုးကူးတဲ့တံတားကိုစစ်ကောင်စီကိုယ်တိုင်ကလာချိုးရတာနော်စစ်ကောင်စီကိုယ်တိုင်ကလာချိုးတာအဲ့ဒါကိုငါလုံးမခွေးသားတွေ PDF အကြံဖတ်တွေကချိုးပါတယ်ဆိုပြီးတော့ကြောင်းလေးကြောင်းလောက်မယ်ဖာရမသားတွေကဖာကြတတ်တယ်ဆိုတော့အဲလာရှိုးမျိုးသိမ့်မှာကြောက်လို့တံတားကိုချိုးတယ်ဆိုတော့အဲ့ဟာအဲ့တံတားကသွားမှရမှာလားဟာကျန်တဲ့နေရာလာရှိုးမျိုးဝင်လို့ရတယ်လေခွေးသားတွေရဲ့ဟမ်ဘယ်နဲ့လဲမင်းတို့ကလဲမင်းတို့ PDF ကိုဒီတော့မင်းတို့တရားချိုးကြောင်းဖြတ်တယ်လို့ပြောခဲ့တာလေမင်းတို့ဘာဖြစ်လို့တိုင်းပြည်အုပ်ချုပ်မင်းလုံးမဲ့စစ်တပ်ဆိုတာဘာဖြစ်လို့နိုင်ငံတွေကတရားကိုချိုးတာလဲလာလုံးပါသားတွေရဘာဖြစ်လို့နိုင်ငံတွေကတရားကိုချိုးတာလဲလို့ပြောပြီဟမ်မကြောက်နေရလားမချိုးရဘူးလေတရားတွေအဲ့ဒါမင်းတို့ဟာလာငါတို့ PDF ဖွဲ့စည်းတွေဟာတရားတွေပါတွေချိုးတယ်ဆိုတာဟာလာဒါကတော်လန်ရေးကာလမင်းတို့ခွေးတတိုက်ကိုတော်လန်နေတဲ့အချိန်မှာရတဲ့ရှုထောင့်ကနေပြီးတော့တော်လန်တာအဲ့ဒါဟာမင်းတို့ဘန္နာငွေလည်းမဟုတ်ပြည်သူရဲ့ဘန္နာငွေကိုပြည်သူလောက်တာလေအဲဒါလောက်လို့ရတယ်အပြည်သူတွေလည်းပြစ်မပြောဘူးမင်းတို့ပဲဘာတကျမမထောက်ပံ့ခဲ့ဘူးတဲ့ငါလုံးမဘောမတတိုက်နဲ့ဟိုကောင်တွေပဲအော်နေတာဟုတ်လားအခုပြည်သူနဲ့ပြည်သူတွေချွေးနေတာနဲ့ပြည်သူဘန္နာငွေနဲ့လှုပ်ထားတဲ့တရားတွေကိုမင်းတို့စစ်တပ်ဆိုဘာကြောင့်ချိုးတာလဲငါလုံးမသားတွေအခုတောင်းဝင်ကြမှာလဲပြောမင်းအပေါ်ကဗမေအလိုချိုးခိုင်းတာလဲပြောလာရှိုးသွားတဲ့တရားချိုးလိုက်တာနဲ့ပဲလာရှိုးကိုသိမ့်လို့မရတော့ဘူးဘယ်ရန်ပဒါတွေမင်းတို့သိလားအာပြီးလို့ရှိရင်ဟိုကောင်ကလုံမဲ့ပြည်ရအကြံဖတ်တယ်အာလာရှိုးသွားမဲ့တရားကိုချိုးလိုက်ပြန်ပြီဆိုပြီးတော့အဟိုဟိုဖာကြအောင်မင်းတို့ဘလောက်ပဲဖာကြဖာကြအဲအောင်မမင်းပြည်သူအိမ်တွေကိုမဲအောင်လိုက်လိန်နဲ့လာပြစ်သွားတော့ပြည်သူတွေငိုကြွေးတဲ့အတန်တွေကြားထဲမှာပြောရတဲ့စကားကြီးကြလားဟာဒီအရေးတော့ပုံအောင်တိုက်ကြတဲ့ဒိတ်တက်ပေးဆက်စရာဘာမှမရှိတော့ဘူးရွာလည်းမရှိတော့ဘူးအိမ်လည်းမရှိတော့ဘူးအဲ့တော့ကြောင့်အရှုံးမပေးနဲ့တိုက်ကြဆိုတဲ့အကြောင်းအခုမလို့ကောက်ကလေးမှာမီးဝင်ရှို့ရတဲ့အိမ်လေးကောက်ကလေးရွာမှာမီးရှို့ရတာဘယ်ခွေးသားလေးလဲဟုတ်တယ်စကွေးတွေပဲဟိုနေရာလဲ PDF ဒီနေရာလဲ PDF ဟာ PDF ကိုအကြမ်းဖက်လို့ဒါဟိုဟိုဘာလဲပြည်သူကြားထဲမှာအကြမ်းဖက်ဖြစ်အောင်လို့မင်းတို့ပြောမယ်ပြည်သူရဲ့ရနိုင်ပြီလားဟိုယဟန်ရုပ်မဘာသာအုပ်ကြီးတွေခုံကြီးတွေခုံကြားတွေသတင်းပေးတလန်လုံးလို့တကားနဲ့နှကားနဲ့သုံးကားသတိပေးရစားတယ်မှလာလို့လို့ဟိုဖောင်းတိုင်းဖောင်းတိုင်းလှုပ်လိုက်ရင်လည်းဗုဒ္ဓဘာသာနိုင်ငံမှာဗုဒ္ဓဘာသာအရှင်ယဟန်တန်ခါတွေကိုပိရိယကျမ်းဖတ်တွေကတတ်ပါတယ်လို့တခါစွတ်စွဲရတယ်အဲ့ဒါကိုဒီဘောမတတိုက်ကလည်းအဲ့လိုလို့ပေါ့ဟာပြီးလို့ရှင်ဟိုဆရာမလို့လို့ဘာလို့လို့ညာလို့လို့ဟလာတည်င်းတော့ကလာပြီးထောက်လို့လှုပ်လိုက်ရင်လည်းတတ်ပါတယ်ပြောတယ်အဲတောင်းဆရာဆရာမတွေတက်တယ်ပေါ့ဘဒူတက်တာလဲပေါ့ဘောမတိုက်ကဟာငါလုံးမခွေးသားတွေမင်းတို့ကပြောလိုက်ရင်အမျိုးဘာသာသာသနာမျိုးဘာသာသာသနာအဲ့အမျိုးဘာသာသာသနာကိုမင်းတို့ကအမျိုးသားရေးဆိုတဲ့ကောင်းနေဖယားဘက်ကရှိခိုးလားဟုတ်တယ်အဲ့ကောင်လည်းအဲ့လိုပြန်ရစီဖယားရှိခိုးလားဟုတ်တယ်အဲ့လိုပြန်မေးရမှာဟဲ့ငါမင်းတို့ကမေးကြည့်မယ်ပါဇက်ကဖယားငါလို့ထွက်လာတဲ့ဇကားဖာဇကားနဲ့မှုတာဝါတာတွေပဲမင်းတို့လိုအဲ့အမျိုးသားကြီးလုံနေပါလေဆိုတဲ့ကောင်းလေပုရုဇဉ်လူသားတော့မပြောနဲ့မဆိုတာလဲမိမမလို့ဘာဆိုတာလဲဘီယာမလို့တဆိုတာတတ်တတ်ခိုင်ပုံကြတဲ့မှာဘျိုးဆိုတဲ့မဘာတာကထုံးနေတော့မှတင်ငန်းပတ်ပြီးတော့ဖာကြတယ်ဆိုတဲ့တဲ့ကမင်းတို့ဆိုရင်တော့ပူဆိုးပေါ့အေးဟုတ်တယ်တင်ငန်းကြီးရောငါလို့တော့မှာပဲ
ဟမ်ဟာပီဒီအက်ကိုအကြမ်းဖက်လို့တတ်မှဟာလာဟမ်ဟိုထောင်းထောင်းနာမကြောင်လို့ငါပေါ့ပြီးလို့ရှင်းဗါလဲဘာတော့ဝါဒွှဲဝါဒွားဟာလာနော်လို့ဖယားသားတော်ဖယားအဲ့ဒါလို့လူတအကြမ်းဖက်ပါလို့ဘယ်တော့ဟောခဲ့လဲဟုတ်တယ်ဟမ်နော်အဲ့လိုဖြစ်နေတာဘယ်တော့ဟောခဲ့လဲဗါလဲပေါ့ကိုတော်နဲ့ဝါဒဝါအဒါလဲအမျိုးဘာသာသာသနာကိုစောင့်ရှောက်တာဖြစ်တယ်အဲ့ဒါလို့မှလူတအကြမ်းမဖတ်ဘူးဆိုရင်အမျိုးဘာသာသာသနာကြီးပျောက်သွားမှာပဲဆိုတော့အဲ့ဒီညာရင်ညွန်သွေးမမိတဲ့အတိလောက်နဲ့ဟာအခုပြူစောဒီတို့ဘာတို့လှုပ်ပြီးတော့ပါလူတကြမ်းဖတ်တာပေါ့အဲ့ဒါဆိုလို့ရှိရင်ဟဲ့မင်းတို့အခုငါပေါ့တို့ဝါတော်ဝါတို့မင်းတို့ချင်းလင်းခေါ်တယ်လို့ဟဲ့ပြောခဲ့တယ်တင်ကန်းဟိုအာယုံနဲ့မှာဘေးပဲထားပြီးတော့မင်းတို့အဲ့မင်းတို့အဲ့အဲ့အပုတ်ကောင်ယူပဲငါပြောမယ်ဟိုငါပေါ့တနေ့တနေ့မှုသာဝါဒာတွေတုံးပြီးတော့ပဲဟုတ်တယ်ကာလီကမာပြောနေတာဟိုနှစ်ဖူးမှာတနတ်တရားလေးနဲ့ငါပေါ့ရဲလာပြောတပြောလာခဲ့နည်းနည်းလေးတရားဟောဖို့စဉ်းစားလေတရားပြန်ဟောမတတ်ဘူးလားတရားဟောတယ်တင်ပြရမှာလားဟမ်ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာတရဏဓမ္မနောဒုက္ခသောလောကဝိတုအာနုတ္တရာပုရိဒါဓမ္မတရတိတရတေဝမနုဿနံဗုဒ္ဓောဘဂဝါဆိုတာဣတိပိသောဘဂဝါဂုဏ်တော်၉ပါးတွေပါရလားဘယ်ရမလဲအကျေချုပ်ကဲအဲ့တော့ဒါကျွန်တော်တို့ဗီဒီယိုဘာလေးရှင်ပါဆိုလို့ကျွန်တော်ဓမ္မလေးအဆုံးသတ်ထားရတော့ဒါကျွန်တော်တို့ဒီနေ့နေခင်ရတော့ဒါကျွန်တော်တို့အမေသားကိုမိုင်ခေကဟိုဘက်ရက်ကောက်ကအမျိုးယုတ်ပေါက်ကူတော်နဲ့ဝါတော့ကျွန်တော်တို့ဆုံးမတဲ့အခိုင်လို့ကျွန်တော်ကိုယ်တိုင်လည်းပြောချင်ရတယ်ကိုမိုင်ခေပြောတဲ့ဟာလို့ကျွန်တော်ပြန်ပြီးတော့တင်ပေးတာကျွန်တော်ဒီနေ့နေခင်မလေးတစ်ဖြက်ကတော့ဒီဗီဒီယိုဘာလေးနဲ့ပဲအဆုံးသတ်ထားရဆိုတော့ကျွန်တော်မောင်မားရလည်းရှင်ပါလည်းဖုံဖုံဥတုမင်္ဂလာအမှန်တရားတွေဟောဝါရဆိုတော့စိတ်ကျေနပ်မှုရလိမ့်မယ်လို့ကျွန်တော်ထင်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေအကုန်လုံးစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းများနဲ့ပြည့်စုံကြပါစေ